င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့မေလ25ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေရဲ့သတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.80 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေတင်မှာတော့ရခိုင်ပြည်မောင်တော်မှာစစ်ရေးတင်းမာမှုမြင့်တက်နေပါတယ်။စစ်ဘေးရှောင်9သိန်းကျော်လာတဲ့အာရခတပ်တော်ထိန်းချုပ်ထားတဲ့နေမြေတွေမှာစစ်ဘေးရှောင်တွေအတွက်လိုအပ်ချက်အများအပြားရှိလာနေပါတယ်။သတင်းလွှာတွေတင်မှာတော့ကလောမျိုးနယ်ပေါ်ဆိုင်ကတရုတ်နိုင်ငံသားတယောက်ကိုစစ်ကောင်စီကဘာလို့ဖမ်းဆီးသွားတာလဲ။တိုက်ပွဲတွေဖြစ်နေတဲ့ကချင်ပြည်ဝိုင်းမော်မြို့နယ်အတွင်းကစစ်ဘေးရှောင်တွေဘာတွေလိုအပ်နေကြပါသလဲဆိုတာနဲ့တနင်္သာရီတိုင်းအတွင်းစစ်ကောင်စီကဆန်နဲ့စားတောက်ကုန်တွေတည်ယူခွင့်ပိတ်ထားတာကြောင့်ဘလို့အကျိုးဆက်တွေဖြစ်လာနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့တူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်မောင်တော်မြို့ကိုတိမ့်ပိုက်နိုင်ရတဲ့အရခတ်တတ်တော်အေအေကထိုးစစ်အရှိန်ကိုမြင့်နေတယ်လို့စစ်ကောင်စီဘက်ကလည်းရေချောင်းအုံပြုပြီးမောင်တော်မြို့ကိုစစ်ရင်အားအလုံးရင်ဖြစ်တင်းလျက်ရှိနေတယ်လို့မျက်မြင်ဒေသခံတွေကပြောပါတယ်။တပင်စစ်ကောင်စီနဲ့ပူးပေါင်းတပ်ဖွဲ့တွေဟာလူနေခြေရွာတွေပါတာရဲအဆောက်အဦတွေနေရာယူထားပြီးခုခံကာကွယ်ဖို့ပြင်ဆင်ထားတယ်လို့လည်းဆိုပါတယ်။မောင်တော်မြို့မြောက်ပိုင်းနဲ့ဂျာဆောင်စခန်းတွေကထွက်ပြေးလာတဲ့နဲ့ဂျာဆောင်တပ်သားတွေကိုလည်းမွတ်စလင်တွေနဲ့အတူစာတင်ကျောင်းတွေဘုံတော်ကြီးကျောင်းအစိုးရအဆောက်အဦတွေမှာနေရာချထားပေးတာတွေတွေ့ရှိခဲ့တယ်လို့လည်းဆိုပါတယ်ဒီရက်ခအများစုကတော့အာရခတ်တတော်ကြီးမကြမီမောင်တော်မြို့ကိုဝင်တိုက်နိုင်တဲ့အတွက်ဂျိုတင်စစ်ပေးဆောင်နေကြတူတွေလည်းရှိနေတယ်လို့တချို့ကတော့မြို့ထဲမှာကြံရှိနေတာတွေလည်းရှိနေတယ်လို့ဆိုပါတယ်အာရခတ်တော်အေအေထိန်းချုပ်နေမြေတွေထဲမှာတော့စစ်ဘေးရှောင်အရေအတွက်က9သိန်းကျော်လာတဲ့အထိရှိနေပြီးသူတို့တွေအတွက်ဆန်းစီစားဆေးဝါးတွေအမိုးကာအိမ်သာတွေအပါအဝင်အမျိုးသမီးလှဆင်သုံးတွေပါအရေးတကြီးလိုအပ်နေတယ်လို့အေအေကဒီကနေ့မှသတင်းထုတ်ပြန်ပါတယ်ရခိုင်အမျိုးသားအဖွဲ့ချုပ်အာရခတ်တော်ဟာစစ်ဘေးရှောင်တွေအဖြစ်နဲ့ရောက်လာကြတဲ့ပြည်သူတိုင်းကိုလူမျိုးမရွေးဘာသာမရွေးမခွဲခြားပဲအကောင်ဆုံးကူညီကာကွယ်ဆောင်ရှောက်ပေးထားတယ်လို့လည်းအဲ့ဒီထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ဘူတီတောင်နဲ့မောင်တော်မျိုးနယ်တွေမှာစုစုပေါင်းလူဦးရေ2သိန်းလောက်ရှိနေပြီးအဲ့ဒီအထက်က80ရာခိုင်နှုန်းဟာမွတ်စလင်တွေဖြစ်ကြပါတယ်။နောက်ပြီးရခိုင်နဲ့တခြားလူမျိုးစုတွေကတော့20ရာခိုင်နှုန်းလောက်ထိရှိနေတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။မြောက်ပြည်မြို့နယ်တွင်ကကြားဖြန့်တရုတ်ငွေလင်ကိုင်းလုပ်ငန်းတွေနဲ့တရုတ်နိုင်ငံသားတွေဖျားသုံးစုမြို့နယ်ဘက်ကနေမြေခံလက်နက်ကန်အဖွဲ့အစည်းတချို့ရဲ့အကူအညီနဲ့နေစဉ်ဝင်ရောက်လာနေတယ်လို့ဒေတာခန်တွေကပြောပါတယ်ဒေတာတွင်နေမြေအလိုက်ထင်းချုပ်ဆိုးမိုးထားတဲ့ KNU KNLPC ငင်းချိုင်းရဲ့ကောင်စီဒီမိုကရေစီရဲ့ဂျိုပြုတ်ကင်းတပ်တော် DKBA နဲ့ PGF တပ်ဖွဲ့ဝင်တွေကတရုတ်နိုင်ငံသားတွေကိုဖျားသုံးစုမြို့ဘက်ကနေရပြောင်းရွှေ့ပေးနေတယ်လို့လည်းဆိုပါတယ်ကရင်နယ်ချားဆောင်တပ် PGF နဲ့အဲ့ဒီကနေအမြင်ပြောင်းလဲထားတဲ့ကရင်မျိုးသားတပ်မတော် KNA ကောင်းဆောင်အချို့ဟာထိုင်းမြန်မာနယ်စမရတီမျိုးရထိုင်းမျိုးတစ်ခေါ်ရှိကုတ်ကုတ်မျိုးတစ်စီမံကိန်းမှာတူဆဲလုပ်ငန်းလှုပ်ဆောင်နေတယ်လို့ Justice of Myanmar အဖွဲ့ကမေလ22ရက်နေ့မှာသူတည်တနာပြုချက်တစ်ခုထုတ်ပြန်ခဲ့ပါတယ်ကြဖြန်လုံငားမှာ BGF ကောင်းဆောင်သုံးဦးကအတိကပါဝင်တယ်လို့ United States Institute of Peace USIP အဖွဲ့ကဧပြီလ22ရက်နေ့ကထုတ်ပြန်ပါတယ်ကချင်စကိုင်းနယ်စပ် Homeless မြို့နယ်အတွင်းကပညာရေးဝန်ထမ်းမိသားစုတွေဟာတခြားရွာသားတွေနဲ့အတူဒီနေ့မှာပဲစစ်ဘေးတိမ်းရှောင်နေကြရတယ်လို့ပြောပါရယ်။ Homeless မြို့နယ်မှာ3ရက်တာကြာမြင့်လာပြီဖြစ်တဲ့နောင်ပိုအောင်ရွာအနီးကလွှစင်ကုန်းရွာတိုက်ပွဲကြောင့်ပညာရေးဝန်ထမ်းတွေစစ်ဘေးရှောင်နေကြရတယ်လို့ဆိုပါရယ်။2024-25ပညာသင်နှစ်အတွက်အခြေခံပညာသင်ကျောင်းတွေဖွင့်လှစ်နိုင်ဖို့ပြင်ဆင်နေကြတဲ့အချိန်မှာအခုလိုမျိုးနှစ်ဖက်တိုက်ပွဲပြင်းထန်မှုကြောင့်နောင်ပိုရွာကပညာရေးဝန်ထမ်းတွေဟာရှောင်တိတ်နေကြတာပဲဖြစ်ပါတယ်။လွှစင်ကုန်းရွာနဲ့စက္ကရာရွာအကြားဖာနိုင်းရွာနဲ့မုံကလေးရွာကစတဲ့နေရာတွေမှာမေလ23ရက်နေ့မနက်ပိုင်းကစပြီးတော့တိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်မွန်မီနယ်ကြိုက်မြောင်းမြုံနယ်ချောင်းနခွတေတာမှာနှစ်ဖက်တိုက်ပွဲဖြစ်ပွားတာမရှိတော့ပေမဲ့စစ်ကောင်စီတပ်ကရွာထဲပေးမဝင်တာကြောင့်စစ်ပေးရှောင်ပြည်သူတွေဟာခုနှစ်လကြာတဲ့အထိနေရမပြောင်းနိုင်ကြသေးဘူးလို့စစ်ပေးရှောင်ရဲ့ကူညီပေးနေသူတွေကပြောပါတယ်။ကျေးရွာထဲပြန်နေနေထိုင်ခွင့်ရဖို့ချောင်းနခွရဲ့စခန်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ထံ
เจียวหลูจีเรจริงๆตั้วยอกต้องสุบิเมสิกกองสิเปกกะเล่มะคันนาจองเล่ชิฉิ่งที่เนี่ยมะเปลี่ยนไหนจ้าอย่าเดปูโลสิเปยช่องนี่ก็เปล่าบาเรช่องนครดิดาเปกกูปีเคเรนี่ดิเซมเบอร์ล่ะอตรินสิกกองสิเปกกะเปลี่ยนไหนทิ้งชุ่งไหนบิเมลงชุ่งเยจองเปียเชเนอยู่อะแท้เปมวนดะโลเนอิงลาเปลี่ยนจีเรดิดาคันนี่กูเล่6ลําปิดขัดตะดิลุ่ส่องเข้บาเร ပြီးခဲ့တဲ့နိုဝင်ဘာ10ရက်နေ့ကစတင်ခဲ့တဲ့ချောင်းနှခွားတိုက်ပွဲကြောင့်ချောင်းနှခွားကျေးရွာပအဝင်အနီးနားပတ်ဝန်းကျင်ကျေးရွာပေါင်း20ကျော်ကဒေသခံပြည်သူတောင်းတဲ့ချီနေရဆွန့်ခွာထွက်ပြေးတင်းဆောင်နေကြရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ် ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီဆန်5မိနစ်ကနေခုနှစ်နာရီခွဲအထိဆန်5မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်ဘော်ဆိုင်ဒေသမှာတတုတူးဖော်နေတဲ့တရုတ်နိုင်ငံသားတယောက်ကိုပြီးခဲ့တဲ့တစ်ပတ်အတွင်းဟဲဟိုးမြို့နယ်မြေရဲစခန်းကဘော်ဆိုင်မှာတတုတူးနေတဲ့တရုတ်နိုင်ငံသားတွေကိ
ကိုဆိုင်မျိုးကန်တာရက်ွက်မှာရှိတဲ့ဒေါ်နန်းဟောင်းရဲ့နေဝင်ထက်မှာတက်တူတူဖို့တဲ့လုပ်ငန်းကိုလုပ်ကင်နေကြပြီးနှစ်ယောက်ကခီးသွားနေတဲ့အချိန်နဲ့ကြုံချက်ပြီးလွတ်သွားခဲ့တယ်လို့နီးစပ်သူတွေကပြောပါတယ်။သူကတော့ဟုတ်တယ်အမှန်ဟိုကချက်ဆန်တော့မဟုတ်ဘူးသူကတော့တတ်တူလက်တူတာလုပ်ဝဲတာကသူကဒေါ်နန်းဟောင်းကကြတော့တရုတ်မှသူကပြုံးသွားဆိုတဲ့သူကဟုတ်ပဲတောင်ပိန်းနန်းစာတရု
အဲ့ထော်ထားတော့ပြီးဆုံးတယ်ဒီဆုံးတယ်ဆိုပေမဲ့တာမာတဲ့နေရာမှာမနေလို့ဆိုပြီးဖိုက်ခံရတာဒါပေမဲ့လာဝါကတော့ပုဆိုင်ယူထားတယ်ကြီးကပုဆိုင်မရလို့ဆိုပြီးဝင်ဖန်တာဟဲဟိုအကြီးရအဲ့ဒီရဲ့အတော်အတွင်းတောင်ကြီးမြို့နယ်တောင်လီလုံးရွာမှာနေတဲ့တရုတ်နိုင်ငံသားတယောက်ကလည်းဘော်ဆမ်းမြို့မှာတက်တူတူးဖော်နေခြင်းထက်မှဖက်စီနိုင်ခဲ့ပြီးတရားမဝင်ဝင်ရောက်လာတဲ့တရုတ်နိုင်
င်ပြီးတရားမဝင်ရောက်လာတဲ့တရုတ်နိုင်ငံသားတွေဟာလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနလဝကအပြင်ရဲတွေကိုလက်ပေးလက်ယူလုပ်ပြီးတက်တူတူဖော်နေကြပါတယ်။လက်မပေးသူတွေကတော့တက်ဆိုင်ရာတာဝန်ရှိသူတွေရဲ့မကြာခဏဖမ်းဆီးမှုကိုကြုံခဲ့ရပါတယ်။ကိုယ်ဆိုင်မှာကလာလောက်တဲ့တရုတ်ပဲတရုတ်ပဲတရုတ်ပဲတူတူဆိုတာဟိုဒေတာခံအလုံးပြီးရေးဆိုပူတီတယ်လာဝကဆိုပူတီတယ်သူကတောင်းစားညစ်စားနေကြမလို့အဲ့ဒါလာဝကတော့ပဲဆိုင်ယူထားတယ်အဲ့တော့တက်ဒရမ်ရှိတယ်မရေးတခုကျန်နေရေးမပေးဘူးရေးမပေးတော့ရေးကလပန်းလိုက်တာအဲ့ဒါကြောင့်ဒေတာခံကလေလုံးလေးစားလေးစင်းနေတူရီတူရဒေတာခံကတူရဲ့ကုမ္ပဏီမှာရောင်းတယ်ဒေတာခံစီမှာလည်းအကုန်ကုန်စစ်သားလည်းကော်ပဲအုပ်ချုပ်ရေးမှုလည်းကော်ပဲရေးလည်းကော်ပဲလာစင်ပုံမှန်ကော်ပဲညချချချလည်းကော်ပဲ2020ခုနှစ်စက်တင်ဘာလ28ရက်နေ့တုန်းကလည်းဒေါ်နန်းဟောင်ရဲ့နေအိမ်ခြံဝန်းထဲမှာခဲတက်တူတူဖို့နေတဲ့အမျိုးသား3ယောက်တွင်းတဲချော်ကြပြီးအောက်ဆီဂျင်ပြက်ကတည်ဆုံးခဲ့ပါတယ်။ဒီလိုတည်ဆုံးခဲ့ပေမဲ့လည်းရဲတပ်ဖွဲ့ကိုလက်ပေးပြီးအမှုပိတ်ခဲ့ဖူးတယ်လို့မြို့နေပြည်သူတွေကပြောပါတယ်။ဗိုလ်ဆန်မြို့မှာတက်တူတူဖို့နေသူတွေဟာခရိုနီလူနည်းစုနဲ့တရားမဝင်နေထိုင်တဲ့တရုတ်နိုင်ငံသားအများစုဖြစ်ပြီးသူတို့အတွက်ပဲအကျိုးများရရှိနေပြီးဒေသခံတွေအထွက်ကတော့နေစာအလုပ်ကျန်လုပ်ပိုင်ခွင့်ရရှိုံကလွယ်လို့တစုံတရာအကျိုးများမရှိဘူးလို့ဆိုကြပါတယ်။တိုက်ပွဲတွေဖြစ်ပွားနေတဲ့ကချင်ပြည်ဝိုင်းမော်မြို့နယ်အတွင်းကရွာတွေကထွက်ပြေးလာကြတဲ့စစ်ဘေးရှောင်တွေဟာနေစရာ၊ဆေးဝါး၊ရေနဲ့အိမ်သာတွေအရေးတကြီးလိုအပ်နေကြပါတယ်။မြစ်ကျနာသတင်းချန်နယ်ကမိုင်းနေရာသတင်းပေးပို့ထားပါတယ်။လတလောစီရင်အရာနောင်ချင်းချေရွာစီဆောင်စခန်းလေးမှာလာရောက်နေထိုင်နေတဲ့ဆစ်ဆောင်အင်းတော်စု900နဲ့လူဦးရေ2000ကျော်လောက်ရှိနေပြီဖြစ်ပြီးနေစဉ်ဝင်ရောက်လာသူတွေရှိနေတဲ့အတွက်မိုးမဝင်ခင်နေစဉ်အင်တလီယာအမြန်ရဖို့လိုအပ်တယ်လို့နောင်ချင်းဆစ်ဆောင်စခန်းတာဝန်ခံကပြောပါတယ်ဒီမောင်အမေဆရာငါလို့ပဲရရှာဆိုတော့ဒီကောင်ကတော့ငါတော့အဲ့နဆေးတွေလည်းအရန်လိုနေတာဟုတ်တယ်လူကများလာတော့ဆေးကမရှိဖြစ်နေတာပြီးတော့တဲအိမ်တွေလည်းအရေးပေါ်လိုအပ်နေတာဟုတ်တယ်ကျောင်းကဖွင့်တော့မယ်စာတင်ကျောင်းမှာပဲခေါ်လုံနေရတာကျောင်းထဲမှာပဲလူထက်ထက်ပြီးနေနေရတာဟုတ်တယ်
ပထမဦးစားပေးအနေနဲ့နေအဆောင်တန်လျာတွေဆောက်လုပ်နေစေဖြစ်ပေမဲ့နောက်ထပ်လူတစ်ထောင်လောက်နေနိုင်ဖို့အတွက်ဝါရီနေမိုးကားတွေလိုအပ်နေတဲ့တွေအပြင်အင်တာတွေလည်းအရေးကြီးလိုအပ်နေလို့ဆိုပါတယ်။ဂျာပင်လူနှစ်ထောင်ကျော်စားတော့ဖို့အတွက်ဆန်နေဆန်နေရေခါတွေလည်းလိုအပ်နေပြီးချမင်းဟင်းချက်ပြုတ်ရမှာထင်းတွေလည်းအကုန်မြန်နေတဲ့အတွက်လွှာစာမုံနဲ့ချက်ပြုတ်စားတော့နိုင်ဖို့မီးပုံနဲ့လွှာစာမုံတွေလည်းအရေးကြီးလိုအပ်နေလို့ဆိုပါတယ်။ဆူယောက်စကန်မှာလာရောက်ခုံလုံးနေသူတွေအချိန်မှာနှစ်သားရှိဖျားနာသူတွေပါတယ်လို့စုပြုံပြီးနေရတဲ့အပြင်နေအပူတန်းကြောင့်နေမကောင်းဖြစ်တဲ့သူတွေလည်းရှိလာတယ်လို့တောင်းခံကပြောပါရယ်။မရှိလာခုနှစ်ရက်နေကစတင်လိုက်တဲ့အကန့်အေးရဲ့မိချနာပမော်လန်တဲ့ရှောက်ကထုတ်စစ်အတွင်မှာဒတ်အတွင်မှာရှိတဲ့ခြေရွာတွေကဆစ်ဆောင်ပီတူအယောက်တစ်ထောင်လောက်နောင်ချင်းဆစ်ဆောင်စခန်းကိုတင်ဆောင်ခဲ့ရတာဖြစ်ပါရယ်။ဝိုင်းမော်လေးစာလန်ဘောကစစ်ကောင်စီတပ်စခန်းတွေကိုကန့်အေးကတင်ပိတ်လိုက်ပြီးရဲ့နောက်လက်ရှိအချိန်ကြီးလဲတိုက်ပွဲတွေပြင်းထန်နေစေဖြစ်တယ်လို့စစ်ကောင်စီကလည်းလေချောင်းကအပြင်မချနာအမြောက်တပ်ကနေပါတိုက်ပွဲဖြစ်ပေါ်ရနေရတွေကိုလက်နက်ကြီးတွေနဲ့ဆက်တိုက်ပစ်ကူနေရကြောင်းဒီထောက်ခံတွေတင်ဆောင်နေရတာဖြစ်ပါရယ်။တိုက်ပွဲတွေပြင်းထန်လာတဲ့တနင်္သာရီတိုင်းရဲမြို့နယ်တချို့မှာစစ်ကောင်စီကဆန်အပဝင်းစာနယ်ရိတ်ခါနဲ့စေဝတ်တယ်ယူခွင့်တွေကိုပို့ပြီးတော့တင်းကျပ်လာတယ်လို့ဒေသခံတွေနဲ့ဒေသတွင်းအဖွဲ့အစည်းတွေကတန်လွင်တိုင်းကိုပြောကြပါရယ်။အီမီဇန်ကအသေးစိတ်ပြောပြထားပါရယ်။မြို့နယ်ပေါင်း10မြို့နယ်ရှိတဲ့တနင်္သာရီတိုင်းမှာပြီးခဲ့တဲ့ဧပြီလကစပြီးဘိန်းနဲ့ကော့တောင်းမြို့နယ်ကလွဲလို့ကျန်တဲ့ရှစ်မြို့နယ်မှာစစ်ကောင်စီတပ်နဲ့တော်လိုင်းအင်အားစုပူးပေါင်းတပ်တွေကြားနှစ်ဖက်တိုက်ပွဲပြင်းထန်လာခဲ့တာဖြစ်ပါတယ်။တိုက်ပွဲပြင်းထန်လာတာနဲ့အမျှစီရုပ်ချုပ်ရေးကြီးညာထားတဲ့တနင်္လာရီနေ့ပလောပါဝင်တော်လိုင်းအင်အားစုတွေအားကောင်းတဲ့မြို့နယ်တွေမှာပါစစ်ကောင်စီဘက်ကဖျက်လေးဖျက်ဖျက်တောက်မှုတွေပုံမပြုတ်လုလာတာပါနှစ်ဖက်တိုက်ပွဲဖြစ်ပွားနေတဲ့မြို့နယ်တွေကိုစစ်ကောင်စီကအခြားမြို့နယ်တွေထက်စံစီပါဝင်အခြေခံစားနိုင်ခါတည်ယူခွင့်ပုံမကန့်သက်ထားတယ်လို့တဝဲခရိုင်သပိတ်ကော်မတီဝင်ကိုမင်းလွင်ဦးကသံတွင်တိုင်းကိုပြောပါတယ်သူ့မြို့နယ်တွေဆိုလို့ရှိရင်ပိုဆိုးရဲ့ဥပါစေကဲနှစ်ဖက်တွေ့တိုက်ပွဲကနေ့ကစစ်စစ်ချင်းနေတဲ့မြို့နယ်တွေဆိုလို့ရှိရင်တို့ကချန်တန်းမြို့နယ်တွေကပူကန်တက်ချက်တွေရှိတယ်။ဟိုကကျွန်တော်လုံးလို့ဆိုလို့ရှိရင်ဒါကတော့ဟိုစီရီစံနေအများကြီးဆယ်လို့မရဘူးဆိုပေမဲ့လည်းပဲတစ်စစ်တွေကဆယ်လို့ရတယ်ကြားမှာရှိတယ်။အဲ့တော့ကျန်တဲ့ဟိုကဒဝင်းမြို့နယ်တွေကအချို့ရှီတော်တွေကရှီတော်ဖက်ဆိုလို့ရှိရင်အလို့ကပုံချင်းချက်လာသူကဟိုစံရူစီတို့အဲ့လိုချင်းနေပါဗျာ။တစ်ဖက်မှာလည်းဒဝဲခရိုင်တွင်းရှိမြို့နယ်တွေမှာစစ်ကောင်စီကချက်လေးဖြက်ကိုပေါ်ပေါ်တင်တင်လှုပ်ဆောင်နေတာမဟုတ်ပဲတော်လိုင်းအင်အားစုအားကောင်းတဲ့မြို့နယ်တွေနဲ့တိုက်ပွဲဖြစ်ပွားတဲ့မြို့နယ်တွေကိုအဓိကကန့်သက်ထားတယ်လို့သူကဆက်ပြောပါတယ်။တောင်ပြောက်တိုက်နယ်စစ်ပေးဆောင်ကုညီရေးဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကိုကျော်မင်းထိုက်ကစစ်ကောင်စီရဲ့စားနိုင်ခါတည်ယူခွင့်ကန့်သက်ချက်တွေကြောင့်ငွေကြေးရှိရင်တောင်စားစရာဝယ်ယူလို့မရတဲ့အခြေအနေနဲ့ကြုံနေရတယ်လို့ပြောပါတယ်။ခက်ခဲကတော့အများရှိတာပေါ့ဗျာဒီစားနိုင်ခါခက်ခဲတယ်တဲ့ချက်လက်ခက်ခဲပေါ့ဒီတဲ့ချက်လက်ကဟိုပေါ့နော်သူတို့ဒီစစ်ကြောင်းလေးပါထိုးတယ်ဆိုရင်သူတို့ကဒီဖုန်းလိုင်းလေးဖြတ်ပစ်တယ်ပြီးရင်စိုက်ဝါတဲ့နေပေါ့နော်သူတို့စိုက်ဝါတဲ့နေကိုအများကြီးလွှတ်တယ်ဗျအဲ့လိုမျိုးတွေကြုံရတယ်နောက်တစ်ခုကဒီစစ်ဆောင်လေးဒီပြည်သူတွေမှာတော့အများကြီးထိခိုက်တယ်ဗျဒီကျွန်တော်တို့ PDF တွေကိုသူတို့ကကတ်တန့်နေဒီပြည်သူတွေမှာလည်းတော်ပြီးတော့ထိခိုက်တာပေါ့ဗျဒီဆန်ဟိုငွေကြေးရှိရင်တော့ဒီအနာရိခာဝယ်လို့မရဘူးအဲ့လိုမျိုးတွေပေါ့နော်စီယုတ်ချုပ်ရေးကြီးညာထားတဲ့တနင်္လာရီမြို့နယ်မှာတော့စစ်ကောင်စီကစားတောက်ကုန်တစ်ခုတည်းကန့်သက်တာမဟုတ်ပဲလူသုံးကုန်ပစ္စည်းတွေနဲ့အိမ်မှာသုံးတဲ့အိုးခွက်ပကံကစအိမ်ဆောက်ပစ္စည်းတွေအထိတည်ယူခွင့်ပိတ်ပင်ထားတယ်လို့ဒေသခံတွေရဲ့ပြပြကြေးရသိရပါတယ်တစ်ဖက်မှာလည်းစီဝါတည်ယူခွင့်ကန့်သက်ထားတာကြောင့်ဒေသခံအများစုဟာကျန်းမာရေးပြဿနာတွေကိုရွာမှာရှိတဲ့စီဝါတွေနဲ့သာဖြည့်ရှင်းနေကြပြီးကျန်းမာရေးချို့တဲ့သူတွေရဲ့စီဝါတွေကိုလည်းစစ်ကောင်စီစစ်ဆေးကိတ်ကသိမ်းဆဲတာတွေရှိနေတယ်လို့ဆိုပါတယ်။အခုလိုစစ်ကောင်စီရဲ့ကန့်သက်မှုတွေကြောင့်ဒေသတွင်းကုန်စည်နှုန်းတွေမြင့်တက်လာသလိုကုန်ပစ္စည်းတည်ယူရမှာလည်းစစ်ဆေးရေးလွတ်တဲ့တော်လန်းတွေကိုသာအဓိကထားပြီးတည်ယူနေရတယ်လို့ဒေသခံတွေကပြောပါတယ်။တိုက်ပွဲတွေပြင်းထန်လာတာနဲ့အတူနေရစွန့်ခွာထွက်ပြေးနေကြရတဲ့အခြေသားပြည်သူဥယျာဉ်တွေဟာလည်းမြင့်တက်လာပြီးစစ်ကောင်စီရဲ့ကန့်သက်ချက်တွေကြောင့်စစ်ပေးဆောင်တွေအတွက်စာနိုင်ခါလိုအပ်ချက်တွေရှိနေတယ်လို့စစ်ပေးဆောင်ရေးကူညီနေသူတွေကဆိုပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။